ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီကနေ့ February 17ရက်နေ့ဘူချုံမွေးနေ့အတွက် Artistry ကနေဘူချုံမွေးနေ့အမှတ်တရဗီဒီယိုလေးတစ်ခုကိုတင်ဆက်ပေးကြပါလေဒီလေးကတော့ Artist ဇွေရန်နိုင်ကအရင်တော့ကျွန်တော်တို့တွေအသုံးပြုခဲ့တဲ့ဘူချုံရုပ်ပုံနဲ့ပတ်စံနေတဲ့အတူ Collect လုပ်ထားတဲ့ပကြီကားတွေအကြောင်းတင်ဆက်ပေးကြတာပါArtist Artistry ရာပကြီးအမှုပညာဆိုင်ရာ channel လေးတစ်ခုပါ Artist Artistry ကနေပကြီးအမှုပညာအကြောင်းမြမပကြီးဆရာများအကြောင်းပကြီးပြပွဲတွေအကြောင်းလက်တွေ့ရေးဆွဲပြသမှုတွေနဲ့ပကြီးအမှုပညာနဲ့ပတ်သက်တဲ့ဘဝတုဒ္ဒါများစွာကိုတင်ဆက်ပေးလျက်ရှိနေပါတယ်ဒါကြောင့်ပကြီးအမှုပညာအကြောင်းအရာများစွာကိုလေ့လာသိရှိနိုင်ဖို့ Artist Artistry channel လေးကို subscribe လုပ်ဝေးခြင်းဖြင့်အပိတ်ကူညီဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါအောင်ခင်ဗျာအခုမြင်တွေ့နေရတဲ့ဘိုချုပ်ပတ်စံများနဲ့ဘိုချုပ် Potrait ကိုဖန်တီးထားသူက Artist ဇွေရနိုင်မှာ1984ခုနှစ်ရခိုင်ပြည်နယ်တောင်ကုန်းမြို့မှာမွေးဖွားခဲ့တဲ့ Artist ဇွေရနိုင်က2009ခုနှစ်မှာရန်ကုန်ပကြီပဘူးကျောင်းကိုတက်ရောက်ခဲ့ပြီး2010မှာတင်နန်းပြီးဆုံးခဲ့သူပါတနန်းစံပြီးတဲ့နောက်မှာတကူရောပြပွဲကို6ကြိမ်ရန်ကုန်နဲ့မန္တလေးမြို့တွေမှာပြသခဲ့ပြီး USA, UK, Hong Kong, India, Bangkok နဲ့ Singapore စတဲ့နိုင်ငံပေါင်းများစွာမှာ group show ပွဲပေါင်းများစွာကိုပြသခဲ့ပူသူပါသူရဲ့ artwork အများကြီးတဲ့ကနေဗိုလ်ချုပ်ပုံနဲ့ရိုက်နှိပ်ထားတဲ့ပုစံတွေမြန်မာနိုင်ငံအတွင်းမှာအသုံးပြုခဲ့ပူတဲ့ဒစိုက်ကောင်းတွေနဲ့Collage Art ဖြစ်ဖန်တီးထားခဲ့တဲ့ဘိုကျော်အောင်ဆိုင်ရဲ့ Potrait ၊ဒေါအောင်ဆန်းစုကြည်တို့ရဲ့ Potrait တွေကိုရွေးချယ်စုစည်းပြီးဒီကနေ့ February 17ရက်နေ့အမှတ်တရအဖြစ် Artist Artistry ကနေတင်ဆက်ပေးခြင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ပကြီကတက်တက်မဟုတ်ဘဲနဲ့ဒါကျွန်တော်ဒီသမိုင်းကိုဝင်လို့ရတဲ့တကပေါ့ပေါ့ပြတင်ပေါ့တချက်လို့အဲ့လိုမျိုးတက်ပြီးတော့မြင်ရတယ်ပေါ့နော်ဒါအဲ့တော့ဒီပတ်စံအောင်တရားဒါဟိုပျောက်ပျောက်သွားတော့မဲ့တဘောကတော့အဲ့တော့နောက်လူငယ်တွေဒီပတ်စံတွေကိုလည်းမြင်ခွင့်ရအောင်ပြီးလို့ရှိရင်ဒီပတ်စံနဲ့ပတ်သက်တဲ့တမိုင်းကြောင်းတွေကိုပြန်ပြီးတော့လေ့လာခွင့်ရအောင်ပြီးလို့ရှိရင်ဒီပတ်စံဖြစ်သိမ်းတဲ့အတွက်ပြည်သူတွေရဲ့ဒီတောက်ကတွေပေါ့အဲ့ဒီဒါတွေပါပြန်ပြီးတော့မြင်ခွင့်ရအောင်ဆိုပြီးတော့အဲ့လိုစတိုရီတစ်ခုလို့တမိုင်းတစ်ခုလို့ပြန်ပြီးတော့ဝင်ရောက်လို့ရတဲ့ဟိုပကြီးကဆက်ချပူဇော်နေတယ်။ဒါလေးကဒီပကြီးကရိဖန်နီရခြင်းနဲ့ပတ်သက်ပြီးသူ့ရဲ့ရည်ရွယ်ချက်တွေပါ။နောက်ထပ်သူ့ရဲ့ Facebook ပေါ်မှာရေးသားထားတဲ့ကြံပြလေးတစ်ပုဒ်ကိုကျွန်တော်ရွတ်ပြချင်ပါလေ။လူတွေကပြောတယ်ဟောင်းမီအတိတ်ဟောင်းအဲ့ဒါကငွေဟောင်းအသုံးမဝင်တော့ပါလူအနည်းစုကိုပဲပျော်ရွှင်မှုပေးတယ်။သူတို့ကိုထိမ့်သိမ်းထားသူများအမှတ်တရတွေသူတို့ကိုကျင်တဲ့ website များ internet အားကစားသမားများတွေအရေးမကြီးတဲ့နေရာသူကအိုသွားပြီးသူကအတိတ်မှာပဲကြံရင်ခဲ့ပြီးငွေမရှိတော့ပါဒါပေမဲ့ဓာတ်ပုံတစ်ပုံအတိတ်ကအမှတ်တရပုံမိမိတို့ဤဘိုးဘေးပြည်ပြများတို့မုံဘိုးတစ်ချက်တံဘိုးထားရမယ်ကဲမုံမိုးတကြရဲကြာကောင်းတဲ့အိယာဝင်ပုံမြင်တဲ့ပုတ်မနေ့ကသူရဲကောင်းတဦးလိုသမိုင်းတွင်မှတ်တမ်းတင်ခံရဒါပေမဲ့သမိုင်းမှာလမ်းပျောက်နေတဲ့သူရဲကောင်းတယောက်လိုပဲသူရဲကောင်းပုံမြင်တွေထဲမှာပျောက်ဆုံးနေပြီးသမိုင်းရဲ့ပုံမြင်တွေထဲမှာသူကငါတို့ဘိုးဘေးတွေရဲ့ဘယင်ပဲဒါပေမဲ့အခုတော့သူရဲအမွေနှစ်ကြွေးသူ့သားစဉ်မျိုးဆက်တွေဆုံးရှုံးနေရပြီဒီနေ့တို့တော့တမိုင်းကတမိုင်းသူကတမိုင်းငါတို့မှတမိုင်းရှိတယ်ငါတို့ရဲ့အနာဂတ်ကတမိုင်းကိုတဖန်ပြန်လဲတမိုးထားလာရတယ်လို့အမှုပညာကသူ့ကိုတဖန်ပြန်လဲတမိုးထားလာမှာပါသူပြန်လာလိမ့်မယ်တမိုင်းဝင်သူရဲ့ကောင်းတယောက်လို့
tu pandire collage art a chang nei nge pyo pya chin ma le collage art so ra myan myan de khu paw ma naw that pawin pyu lou mae ta song de ya daw media ngo kat chin a phyin pawin saw myet cha de anu pinya lat ya ko kho ra ba ti yauk lu myo re sat ku ko ti twin ga de bc 200 lauk gre ga collage art ni pinya ko prathama song a thong pyu ga de lo so ja ba de japan salon a la yi thu de saran mya ko ကိုယ်စုံမြောက်မှာပြုတ်လောက်လာခဲ့တဲ့အစင်လာတွေလည်းရှိခဲ့ပါလေ။ပြင်သစ်မှာကောလိပ်စူရာကောလက်တာကနေယူခဲ့တယ်လို့ဆိုပါလေ။ကတ်ချင်းဆိုတဲ့အဓိပ္ပာယ်နဲ့မျက်နှာပြင်ပေါ်မှာမတူညီတဲ့အမျိုးအစားအခြေအနေအသွင်မြင်ရှိတဲ့အခြားသောတစ်စုံတရားကိုကပ်ပြီးရှုထောင့်နှမျိုးဒါမှမဟုတ်သုံးမျိုးစသဖြင့်ပါဝင်တဲ့လက်ရာတွေကိုဖြစ်ပေါ်လာအောင်ဖန်တီးခြင်းကိုကောလက်အတ်လို့ခေါ်တာပါ။ အဲ့တော့ကျွန်တော်ကဒီအဲ့ဟာနဲ့ဒီ အဲ့တော့ကျွန်တော်ကပထမအဆုံးအဲ့ဟာလေးတွေကိုကျွန်တော်ရှာပွေးစုဆောင်လို့ရှင်မှာအရွယ်90လောက်ရတယ်အရွယ်90လောက်ရပြီးတော့အရွယ်90နဲ့စတည်ပြီးတော့ဖန်တီးတယ်ပေါ့အဲလိုအပ်တဲ့နောက်ထပ်လူသေးရင်ကျွန်တော်ထွက်ရှာရတော့ဒီရက်ကထက်ကကလေးလေးတွေကိုကျွန်တော်ကမုန်းဖို့ပေးပြီးတော့ဟိုအပွားတချို့အရင်တော့အပွားကြီးစီမှာရှိတတ်တယ်ဆိုပြီးကျွန်တော်ရှာပွေးခိုင်းတာမျိုးတွေရှိတတ်တယ်အဲသူတို့လာတော့ကျွန
ဈေးအရင်ကြီးတယ်ပေါ့အဖြူအဝါပန်းရောင်ပြီးလို့ရှိရင်အစိမ့်ခင်အဲ့အဖြူတော့ကျွန်တော်တို့ကအဖြူတစ်စိတ်ကောင်းမရှိသေးပဲတဲ့ကျွန်တော်တို့ကဒီဘက်လန်လာဘက်ကိုအဖြူဖြစ်တော့အဲ့ပြီးလို့ရှိရင်ဒီလိုအယောင်ဆိုရဲကျွန်တော်တို့ကအဲ့တုံးအနုရင်ဘက်ကိုသွားအနုရင်အဲ့နောက်ဆုံးရင်ဆိုအမောင်တော့အလူအာတစ်ဇွဲရနိုင်ကတိုင်ဝမ်မြို့ကနေကျင်းပတဲ့2017 Art Revolution Taipei ART Championship for International Grand Prize Art Competition မှာမြန်မာနိုင်ငံကတစိုက်ကောင်းတွေနဲ့ပန်းနီးထားတဲ့ဒေါန်ဆန်းစုကြည်ရဲ့ပုံလူနဲ့အတူအဲ့ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ပါလေ ဖိတ်ကိုပွဲတင်ကြတော့ကျွန်တော်ကဒီ Collage เนี่ยကျွန်တော်ပြိုင်တိုင်းပဲပေါ့เนาะအဲ့တော့ပြိုင်မယ်ဆိုပေမဲ့ကျွန်တော်အများကြီးမမြင်လင်းရပါဘူးဒီမြန်မာနိုင်ငံဒါဒီမှာအဓိကဒီတင်ငယ်စိတ်တွေအများကြီးရှိရအောင်ဒီများနဲ့ဒီများနိုင်ငံနဲ့မရှင်ရဲတယ်အရင်ထားပြပါအဲ့တော့ကျွန်တော်ကဝင်ပြိုင်မယ်ဆိုပြီးတော့တက်တင်ပြီးတော့ပို့လိုက်ရပါဘူးပို့လိုက်ပြီးတော့အဲဆူရတယ်ဆိုတော့တက်တင်ကြရကျွန်တော်တော်တော်အံ့ဩတော့ဟိုအံ့ဩတော့ပြီးလို့ရှိရင် PD ဖြစ်တယ်တော့ငါလုံးနိုင်ခဲ့တယ်ပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်နောက်ထပ်အဲဘလို့နောက်ထပ်ပွဲတွေအတွက်လည်းအားဖြစ်တယ်ပေါ့ပြီးလို့ရှိရင်ဒါကမြန်မာနိုင်ငံကိုစားပြုမြန်မာနိုင်ငံအလံအောက်မှာရတာဆိုတော့လေဒီနိုင်ငံသားတယောက်နဲ့တောင်းချီတယ်ဆိုတော့ဂုဏ်ယူဖို့လည်းဂုဏ်ယူမိတာပေါ့အဲပြီးလို့ရှိရင်နောက် generation နောက်ကိုတဲ့ junior တွေအတွက်လည်းဟိုနိုင်ငံတကာမှာကိုတွေအတွက်နေရာရှိတယ်ပေါ့အဲမျိုးဟိုသူတို့
ဟုတ်လမ်းလေးပြပြပြီးနိုင်တဲ့သဘောလေးအဲ့အတွက်ဒီနေ့ ဒီပတ်စံတွေကကျွန်တော်ထောင်ပွဲဆက်စပ်နေတာအဲ့မှာဒီချက်သိမ့်လိုက်တဲ့ပတ်စံအဲ့ပတ်စံတွေဖြစ်သိမ့်လိုက်တဲ့ကျွန်မတို့ရဲ့ပတ်စံဒီပတ်စံတံပိုးတွေပြုလို့ရှိရင်ဒီရေနွားရနေတဲ့ဒီဘုရုပ်တစိဘုရုပ်တစိရဲ့တံပိုးတွေပေါ့အဲ့ဒီကဥစ္စာလို့ရှိတဲ့ဒီကြောက်ပြလို့နေပါဖြစ်တယ်အဲ့ဒါကြောင့်တော့ Video Lego, a song tea tissue beer at Jesu Demarek, yeah? Video good China thing, like and share leave you little baby, weba and jam to jam yago, comment ma, ye da naimarek, yeah? But ye noob in yana but the day, a chong yam yazwago, a person, then set beanie ramu, a mere tissue lo yao, artist artistry channel Lego, subscribe lo be jim chin, a pekuni jabong, yeah? Jesu Demarek, yeah?